မန္တလေးတိုင်းဝန်ထမ်းမြို့နယ်ညောင်ဖီရွာမှာရှိတဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝေးရုံးမှာမဲရီတပ်ပုံအခင်းကျင်းနမူနာရုပ်ပုံဖန်တိုင်းဆုပ်ဖြဲခဲ့တဲ့သူကိုအမှုဖွင့်ထားတယ်လို့ဝန်ထမ်းမြို့မှာရဲစခန်းကပြောပါရယ်။အော်တော်ဘလာ30ရည်နှစ်နေကဖြစ်ပွားခဲ့တာပါ။ကျေးရွာနေသူတယောက်ကကျေးရွာကော်မရှင်အဖွဲ့ဝေးရုံးကိုရောက်လာပြီးမဲဆင်းလာကြည့်ရမှာတော့မဲဆင်းကျင်ညာရဲ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန